ုတေသနာနှင့်ရေးသားပြောဆိုသူဆလင်းကိုလိုင်ရဲ့ပြည်ထောင်စုမြန်မာနိုင်ငံနှင့်တိုင်းသားလူမျိုးများမတူကွဲပြားခြင်းကပြဿနာလားခွဲခြားခြင်းကပြဿနာလားအီဆောင်အုပ်ကိုဖန်ရှုခွင့်ပြုပါရန်စာရေးသူနှင့်တကားသက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရရှင်အပိုင်းနှင့်အခန်းကြီး1အခန်းငယ်တိုင်းသားဆိုတာဘယ်သူတွေကိုရည်ညွှန်းခြင်းတလဲ1948ခုနှစ်မြမလွတ်လပ်ရေးမတိုင်မီအချိန်ထိလွတ်လပ်ရေးခေတ်ကြိုကာလများတွင်တိုင်းသားဆိုသောဝဟာရမှာမြန်မာနိုင်ငံရှိပမာပဟုတ်သောကချင်၊ကယား၊ကရင်ချင်းမော်ရခိုင်ရှမ်းအစရှိသောလူမျိုးများအားသာရည်ညွှန်းသုံးနှုန်းခြင်းဖြစ်သည်တနည်းအားဖြင့်ဆိုရသောပမာပြည်မှပမာပရပါနှင့်တိဆက်လျက်ရှိသောဒေသများတွင်နေထိုင်ကြသောပမာမဟုတ်သောလူမျိုးများအားသာရည်ညွှန်းခဲ့ခြင်းဖြစ်သည်မြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်ပိုင်းခေတ်ဆက်ဆက်တွင်ဗမာသည်လည်းတိုင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်မြန်မာနိုင်ငံတွင်းရှိလူမျိုးများအလုံးသည်တိုင်းသားများပင်ဖြစ်ကာတန်းတူညီတူရှိကြသည်ဆိုသောအသုံးအနှုန်းများအားဇိုးရဆက်ဆက်မှပြောဆိုသုံးနှုန်းလာခဲ့ကြသော်လည်းဗမာမဟုတ်သည့်အခြားသောတိုင်းသားလူမျိုးများသည်ဗမာလူမျိုးနှင့်မိသည့်အခါတွင်မှတန်းတူညီတူရှိသောအဆင့်သို့ရောက်ရှိလာနိုင်ခဲ့ခြင်းမရှိပါအမ်ပန်စင်စီဗမာလူမျိုးသည်နောင်တော်ကြီးတပွဲအနေထားတွင်ဖြစ်ပြီးဗမာမဟုတ်သောအခြားလူမျိုးများသည်ညီတော်သို့မဟုတ်ဒုတိယဒန်စာလူမျိုးများ၏အနေထားသို့ရောက်ရှိခဲ့ခြင်းသာဖြစ်သည်ဤသည်မှာလည်းဗမာလူမျိုးတစ်မျိုးတည်း၏မျိုးသား၏အမှတ်တရုပ်လက္ခဏာများကိုသာအခြေခံ၍ဗမာပဟိုပြုနိုင်ငံတည်ထောင်ခဲ့သောအစိုးရဆက်ဆက်၏စနစ်များ၏အကျိုးဆက်ဖြစ်သည်လွတ်လပ်ရေးခေတ်နောက်ပိုင်းချိန်ကာလများတွင်ဗမာသည်လည်းတိုင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်ဟူသောအစိုးထွန်းကားလာခြင်းဤနောက်ကွယ်တွင်လည်းအကြောင်းရင်းများစွာရှိပါသည်။ဗမာသည်လည်းတိုင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်ဟူဆိုခြင်းအပြင်တိုင်းသားဆိုသောဝဟာရသည်ဗမာမဟုတ်သောလူမျိုးများကိုသာရည်ညွှန်းသည်ဆိုသောအယူဆအားဖျောက်ဖျက်ရန်ဖြစ်သည်။အောက်ခြေမှတ်စု1990ပြည့်နှစ်ဧပြီလတွင်ထုတ်ဝေသောတိုင်းသားလူမျိုးအရေးနှင့်1948ခုနှစ်ခြေကံဥရေပါစာအုပ်သမိုင်းမှတ်တမ်းများအားလေ့လာပါကမှတ်တမ်းတော်တော်များများတွင်တိုင်းသားဆိုသည်မှာဗမာပြည်မှအပြင်တွင်နေထိုင်သောလူမျိုးများသို့မဟုတ်ဗမာပြည်မှအတွင်နေထိုင်သောလည်းဗမာလူမျိုးမဟုတ်သောလူမျိုးများကိုသာဆိုလိုခြင်းဖြစ်သည့်အကြောင်းအရာတော်တော်များများတွေ့ရမည်ဖြစ်သည်စာရေးသူနောက်ထပ်အကြောင်းတရားတစ်ခုမှာဗမာလူမျိုးအားတိုင်းသားလူမျိုးတစ်မျိုးဖြစ်သည်ဟုဆိုခြင်းအပြင်တိုင်းသားဆိုသောဝဟာရမှာမြန်မာနိုင်ငံရှိလူမျိုးများအလုံး၏ဘုံမူပိုင်လက္ခဏာဖြစ်လာပြီးတိုင်းသားစီးလုံးညီညွတ်ရေးကြိုးပမ်းရာတွင်ပုံမူထိရအောင်မြင်မှုရှိမည်ဆိုသောစစ်အာဏာရှင်ဆိုရာ၏ယုံကြည်မှုတစ်ခုဖြစ်ပါသည်ဆက်လက်၍ဗမာဗဟိုပြုနိုင်ငံတော်တည်ထောင်ခြင်းလမ်းစဉ်အားလမ်းဆုပ်ကင်ထားခဲ့သောအစိုးရဆက်ဆက်သည်ဗမာသည်လည်းတိုင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်ဟုသောအဆိုကိုအားပေးခြင်းအပြင်ဗမာသည်လည်းတိုင်းသားသည်လည်းဗမာနှင့်အတူတူဆိုသောယုံကြည်ချက်အားရိုက်သွင်းပြီးလူခဲ့ခြင်းဖြစ်ဟန်ရှိခဲ့ပါသည်အဖေကြောင့်ဆိုသောဗမာသည်လည်းတိုင်းသားသည်လည်းဗမာဖြစ်ပါကဗမာလူမျိုးတစ်မျိုးတည်း၏သမိုင်းကြောင်းစဉ်လာနှင့်မျိုးသား၏တရုပ်လက္ခဏာများကိုသာထင်ဟပ်စေသောမြန်မာနိုင်ငံ၏မျိုးသား၏လက္ခဏာမြန်မာ National Identity ကိုဗမာမဟုတ်သောအခြားလူမျိုးများအား၎င်းတို့၏ကိုယ်ပိုင်မျိုးသား၏လက္ခဏာတစ်ခုသဖွဲ့လက်ခံကျင့်သုံးစေရန်သက်သွင်း assimilate လုပ်ရာတွင် regulate မည်ဟုထင်မှတ်ခဲ့ဟန်ဖြစ်ပါသည်။ဒိုင်းသောဝေါ်ဟာရာဒိဗယ်ဖွင့်ဆိုရာတွင်အချို့သောစာပေများတွင်စာလုံးတစ်လုံးချင်းအားခွဲခြားဆန်းစစ်ကတိုင်းဆိုသည်မှာတိုင်းပြည်သို့မဟုတ်တိုင်းနိုင်ငံဟုဒိဗယ်ဖွင့်ဆိုပြီးယင်းဆိုသည်မှာအရင်ကြဟုအဓိပ္ပာယ်ရကတားဆိုသည်မှာသိချင်းတားချင်းအာဆိုလိုသည်ဟုဖော်ပြရေးသားကြပါသည်ဆိုလိုသည်မှာတိုင်းပြည်တစ်ခုတွင်တန်းတူရည်တူအေးတူဘူးများရှင်တွဲနေထိုင်ကြသောသိချင်းညီကိုအရင်ကြများဖြစ်သည်ဟုရည်ညွှန်းခြင်းဖြစ်သည်ဤဖွင့်ဆိုချက်အားဆန်းစစ်ပါကတန်းတူရည်တူရှိမှုချစ်ခင်ရင်းနှီးမှုနှင့်စည်းလုံးညီညွတ်မှုဆရှိသောအဓိပ္ပာယ်အားလုံးကိုခြုံငုံမိစေကအလွန်ပင်နှစ်သက်ဖွယ်ကောင်းသောဝဟာရတစ်ခုဟုယူဆနိုင်ပါသည်ဘယ်ကြောင့်ဆိုသောမြန်မာနိုင်ငံတွင်ရှိအားလုံးသောလူမျိုးများသည်ယနေ့ခေတ်ကမ္ဘာမြေပေါ်မှာရှိလက်ရှိမြန်မာနိုင်ငံအားဘုံသဘောစုပေါင်းပိုင်ဆိုင်ထားကနိုင်ငံရေးစီးပွားရေးနှင့်လူမှုရေးစသည့်နယ်ပယ်ရပ်ရပ်တွင်တန်းတူညီတူအခွင့်အရေးပိုင်ဆိုင်ထားကြသကဲ့သို့အပေါ်ယံအားဖြင့်အတိတ်ပင်ပေါ်လွင်နေခြင်းကြောင့်ဖြစ်သည်သ
တို့တော့လွတ်လပ်ရေးရပြီးယနေ့ပြည်ထောင်စုမြန်မာနိုင်ငံအားစတင်တည်ထောင်ခဲ့သည်မှာရာစုနှစ်တစ်ခုနီးပါးပြည်လူနီးပြီးဖြစ်တော်လဲဇိုးရဆက်ဆန်းနှင့်၎င်းတို့၏အုပ်ချုပ်ရေးစနစ်ဆက်ဆက်သည်တိုင်းရင်းသားဆိုသောဝေါ်ဟာရအားအထက်ဖော်ပြပါအနှံ့အဋ္ဌပဲဤဆန့်ကျင်ဘက်တို့သာတွန်းပို့စေခဲ့ပါသည်အကြောင်းမှာလွတ်လပ်ရေးရဝီဇာခင်မာဆာကမြန်မာဇိုးရဆက်ဆက်လက်ကမ်းကျင့်သုံးခဲ့သောနိုင်ငံရေးစီးပွားရေးလူမှုရေးယဉ်ကျေးမှုစသည့်စနစ်များသည်လူမျိုးကြီးဖြစ်သောဗမာလူမျိုးတစ်မျိုးတည်းဤမျိုးသားဤလက္ခဏာများကိုသာထင်ဟပ်စေပြီးတိုင်းရင်းနီးအပြင်၎င်းဒဝနီးအပြင်တို့၎င်းဗမာလူမျိုးတစ်မျိုးတည်းဤဂျိုးစီးပွားကိုသာတိကအပြင်အပိအမြောက်ပြုစေခဲ့သောကြောင့်ဖြစ်ပါသည်ထို့ကြောင့်တိုင်းသားဆိုသောဝေါ်ဟာရ၏နှင့်အတိတ်မှာအထက်ပါရှင်လင်းချက်နှင့်ထပ်တူကြသည်ဟုစိုးစင်းမြထင်သာမြင်သာမှုမရှိပဲတိုင်းသားဟုဆိုပါကဗမာလူမျိုးနှင့်ပထဝီဒေသအရဗမာတိုင်းပြည်အားပဟိုပြုကဗမာ centric၎င်းတို့၏ရင်းချပတ်လည်ဒေသများတွင်အခြေချနေထိုင်သောဗမာမဟုတ်သောလူမျိုးများကိုသာရည်ညွှန်းတက်ခဲ့သို့အဓိပ္ပာယ်သက်ရောက်မြဲသက်ရောက်နေပါသည်ဤချင်းကြာအာစင်ချင်းကြည့်မည်ဆိုပါကတိုင်းသားဆိုသောဝေါ်ဟာရသည်လူမျိုးရေးတန်းတူဤသူရှိခြင်း၏သင်္ကေတသဘောတရားအာညွန်ပြခြင်းမဟုတ်ပဲတိုင်းသားဖြစ်ရခြင်းသည်ဗမာပဟိုပြုကဗမာ centric state building နိုင်ငံတော်တည်ဆောက်ခြင်းလမ်းစဉ်နှင့်လိုက်လျောညီထွေစွာရည်တည်ရှင်သန်ကနိုင်ငံရေးလူမှုရေးယဉ်ကျေးမှုနှင့်စီးပွားရေးစသည့်နေပဲရရတွင်ဗမာလူမျိုးတို့၏လက်အောက်ခံ subordinate nationalities လူမျိုးများအဖြစ်စုပေါင်းပါဝင်ကဗမာလူမျိုးတို့၏မျိုးသားရေးလက္ခဏာအားမိမိတို့၏ကိုယ်ပိုင်မျိုးသားရေးလက္ခဏာများတပ်ဖွဲ့လက်ခံကျင့်သုံးရမည်သဘောသာဆောင်နေပါသည်အခန်းကြီး1အခန်းငယ်3ယနေ့ခေတ်မြန်မာလူမှုအသံဝိုင်းမှတိုင်းသားဆိုသောသူများအားရှုမြင်ပုံမြန်မာနိုင်ငံအစိုးရဆက်ဆံမှဗမာသည်လည်းတိုင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်ဟုဆိုကနိုင်ငံတော်၏နေကြီးရကြီးများနှင့်နိုင်ငံအစင်ပွဲတော်များတွင်လည်းဗမာလူမျိုးပါဝင်မြန်မာနိုင်ငံရှိလူမျိုးများအားလုံးမိမိတို့ရိုးရာဝတ်စုံများအားဝတ်ဆင်စေကာမြန်မာနိုင်ငံအားအယောင်သွေးဆောင်လင်စွာဖြင့်စုပေါင်းတည်ထောင်ထားသည့်ပြည်ထောင်စုတစ်ခုတစ်ပွဲပုံဖော်လာခဲ့သည်မှာရာစုနှစ်တစ်ခုပြည်လူနေပါအချိန်တို့ရောက်လာခဲ့ပြီဖြစ်သည်ဗမာသည်လည်းတိုင်းသားလူမျိုးပင်ဖြစ်သည်ဆိုသည်ကိုမြန်မာနိုင်ငံ၏2014တကောင်စီရင်ပါတိုင်းသားလူမျိုးများစီရင်တွင်တရားဝင်ထည့်သွင်းရေးအတွက်သတ်မှတ်ထားပြီးလည်းဖြစ်သည်သို့သောမြန်မာနိုင်ငံ၏လက်ရှိလူမှုအသံဝိုင်းမှတိုင်းသားဆိုသောဝေါ်ဟာရအားဗမာမဟုတ်သောလူမျိုးများနှင့်သာဆက်ဆက်ရှုမြင်နေကြတဲ့ကဲ့သို့မြန်မာနိုင်ငံ၏ခေတ်ပေါ်စားပြီးအမှုပညာနှင့်လူမှုအလွှာအများစုတွင်အလိုလျောက်ပင်တိုင်းသားအားပုံဖော်ရရင်ဗမာရည်ကျေးမှုတစ်ခုသာထင်ဟပ်လွှမ်းမိုးသောမြန်မာရည်ကျေးမှုနှင့်အလံဝေးကမြန်မာဤမြန်မာဟန်နှင့်လိုက်လျောညီထွေမှုရှိစွာကျင့်ကြံပြုမှုနေထိုင်နိုင်ခြင်းမရှိသောလူမျိုးများဖြစ်သာပုံဖော်ရေးသားနေကြသည်ပင်ဖြစ်သည်ဗမာစကားပြောအတန်ဝဲခြင်းဒုတ်ဒူအိုးပေါပြောတတ်ခြင်းအယိုင်းဆန်ဆန်ဖြစ်တော်လဲပွင့်နေယူသားသဖြင့်ချစ်ခင်နှစ်လိုပဲကောင်းခြင်းမြမရည်ခြင်းမူနေလိုက်လျောညီထွေစွာမနေတတ်ခြင်းစသည့်လက္ခဏာများသည်တိုင်းသားတို့၏အမှုချင်းနှင့်လက္ခဏာများသာဖြစ်သည်ဟုသောအယူဆများသည်မြမလူမှုအသံဝိုင်းကြားတွင်အမြင့်တွင်နေစေဖြစ်သည်ဗမာစကားပြောအတန်ဝဲခြင်းဒုတ်ဒူအိုးပေါပြောတတ်ခြင်းအယိုင်းဆန်ဆန်ဖြစ်နေခြင်းများမှာတိုင်းသားတို့၏ဇယိုင်းလက္ခဏာများသာဖြစ်သည်ဆိုသောဗမာလူမျိုးတို့၏ယူဆမှာတိုင်းသားဝေါ်ဟာရနှင့်ဆက်လျင်း၍အဓိကပြဿနာတရားဟုမဆိုနိုင်တော့လဲဤအချက်မှရည်ညွှန်းနေသောအခြားအရေးကြီးသောအကြောင်းအရာတစ်ခုရှိနေပါသည်၎င်းမှာတိုင်းသားဟုဆိုပါကဗမာသမိုင်းယဉ်ကျေးမှုစပြီးဘာသာစကားနှင့်တလိထုံတန်းများကိုသာထင်ဟပ်သောမြမအမျိုးသားယဉ်ကျေးမှုနှင့်အလံဝေးကင်းကွာနေသောသူများဖြစ်သည်ဟုဆိုခြင်းပင်ဖြစ်သည်တစ်ဖက်တွင်လည်းယဉ်ကျေးမှုရခင်းနောက်ပြန်သောဖွံ့ဖြိုးတိုးတက်မှုနောက်နေကြံခဲ့သူများသာဖြစ်သည်ဆိုသည်ကိုရည်ညွှန်းတတ်ခဲ့သောအထိပ္ပယ်သက်ရောက်စေပါသည်ယဉ်ကျေးမှုရခင်းနောက်ပြန်နေသောသူများဖွံ့ဖြိုးတိုးတက်မှုနှဲပါသူများဟုရှုမြင်နေကြသည်မှဘယ်ကြောင့်နည်းဟုဆိုပါက၎င်း၏ယဉ်ကျေးမှုနှင့်ဖွံ့ဖြိုးတိုးတက်မှုများအားတိုင်းတာနေသောဆန်နှုံများမှအခြေခံအားဖြင့်ဗမာလူမျိုးတို့ယဉ်ကျေးမှုနှင့်ဗမာလူမျိုးများစုနေထိုင်သောဒေသတို့အားခြေခံပေဒံနေဖြင့်အသုံးပြုတိုင်းတာနေခြင်းများကြောင့်ဖြစ်သည်ဗမာမဟုတ်သောတိုင်းသားလူမျိုးသည်တည်းတွင်ခင်းဆက်ဆက်ကျင့်သုံးထိန်သိမ်းလာခဲ့ပြီးကြီးကျယ်ခမ်းနားသည့်ဆိုင်ရာဆိုင်ရာယဉ်ကျေးမှုများရှိကြပါသည်၎င်းတို့၏ယဉ်ကျေးမှုများသည်လည်းခင်းနောက်ပြန်နေသည်ဟုယူဆ၍မရနိုင်ပါ၎
နိုင်ငံတော်အစိုးရဆက်ဆက်မှအပိအမြောက်မပြုတ်ခဲ့ခြင်းများနှင့်အခြေအနေချို့တွင်၎င်းယဉ်ကျေးမှုအစဉ်လာများအားထုတ်ပေါ်ကျင့်သုံးရန်ပိတ်ပင်ခဲ့ခြင်းများကြောင့်သာနိုင်ငံတော်ယဉ်ကျေးမှုလည်းဖြစ်နိုင်ငံတော်မှအစဉ်တစိုက်ထိမ့်သိမ်းမြင့်တင်ပေးနေသောဗမာယဉ်ကျေးမှုနှင့်ရှင်ပါကနှိမ့်ချနေသဖွယ်ဖြစ်နေခြင်းသာဖြစ်ပါသည်ဤကဲ့သို့သောဗမာလူမျိုးအခြေပြုစံနှုန်းများဖြင့်ဗမာမဟုတ်သောလူမျိုးများ၏ယဉ်ကျေးမှုနှင့်ဓလေ့စရိုက်များအားတိုင်းတာနေမည်ဆိုပါကဗမာမဟုတ်သောလူမျိုးများသည်မြန်မာဆိုသည့်နိုင်ငံရေးအတအမြုံ၏အပြင်ဘက်တွင်သာရှိနေမည်ဖြစ်ပြီးဒိုင်းသားစည်းလုံးညီညွတ်ရေးမှလည်းအကောင့်ထဲပေါ်လာရန်ဝေးနေအောင်မည်သာဖြစ်ပါသည်အခန်းကြီး1အခန်းငယ်လေးဗမာလူမျိုးတို့မှဒိုင်းသားဟုဆိုရရင်ဗမာမဟုတ်သောလူမျိုးများသာညီညွတ်နေခြင်းနှင့်ဗမာမဟုတ်သောလူမျိုးများမှလည်းဗမာလူမျိုးအားတိုင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်ဟုမမြင်နိုင်ခြင်းတိုင်းသားဝါရာနှင့်ဆက်ဆက်၍မြမလူမှုအတိုင်းအဝင်းတွင်ကွဲလွှဲနေသောအမည်တချို့ကိုတင်ပြခဲ့ပြီးဖြစ်ပါသည်ဆက်လက်၍အဘယ်ကြောင့်ဗမာလူမျိုးသည်တိုင်းသားလူမျိုးတစ်မျိုးမဟုတ်တိုင်းသားဟုဆိုရရင်ဗမာလူမျိုးမပါဆိုသောအယူအဆများဗမာလူမျိုးများတွင်ဖြစ်စေဗမာမဟုတ်သောအခြားလူမျိုးများတွင်ဖြစ်စေအမည်တွင်ရှင်သန်နေရသလဲဆိုတာနှင့်ပတ်သက်၍ဆွေးနွေးလိုပါသည်ဗမာလူမျိုးများမှတိုင်းရင်းသားဟုပြောဆိုကြရရင်ဗမာမဟုတ်သောအခြားတိုင်းရင်းသားလူမျိုးများကိုသာရည်ညွှန်းနေတဲ့ကဲ့သို့ပင်ဗမာမဟုတ်သောတိုင်းရင်းသားများလူမျိုးများမှလည်းတိုင်းရင်းသားဟုပြောဆိုရတွင်ဗမာလူမျိုးအားထက်သည်ရည်တွက်ခြင်းမရှိပါဘဲကြောင့်နီဗမာမဟုတ်သောလူမျိုးများမှဗမာလူမျိုးအားတိုင်းရင်းသားလူမျိုးတစ်မျိုးပင်ဖြစ်သည်ဟုမမြင်နိုင်ခြင်း၏အဓိကအကြောင်းရင်းတစ်ခုမှာဗမာပေါ်ပြုလမ်းစဉ်မြေတီထောင်ခဲ့သောမြန်မာနိုင်ငံအားဗမာလူမျိုးလွှမ်းမိုးသောအစိုးရဆက်ဆံမှဗဟိုချုပ်ကံမှုစနစ်ဖြင့်နိုင်ငံအားအုပ်ချုပ်ခဲ့ကြခြင်းကြောင့်ဗဟိုနိုင်ငံတော်နှင့်အစိုးရဆိုသည်တို့အားဗမာလူမျိုးတို့နှင့်သာရှင်တွဲ၍ရှုမြင်ခဲ့ကြခြင်းကြောင့်ဖြစ်သည်ဗမာလူမျိုးသည်အုပ်ချုပ်သူလူတန်းစားဖြစ်ပြီးဗဟိုနိုင်ငံတော်နှင့်အစိုးရစသည်တို့မှဗမာလူမျိုးတစ်မျိုးအားသာကိုယ်စားပြုခြင်းဖြစ်ကတိုင်းသားလူမျိုးများဆိုသည်မှာ၎င်းဗဟိုနိုင်ငံတော်နှင့်အစိုးရစသည်တို့၏အုပ်ချုပ်ချက်လည်းခံရသောလူမျိုးများသာဖြစ်သည်ဟုသောရှုမြင်ယူဆချက်များသည်ဗမာမဟုတ်သောလူမျိုးများအတွက်မူမြန်မာနိုင်ငံအစိုးရဆက်ဆက်မှရေးခဲ့သောတမားဤသင်ခန်းစာများသာဖြစ်ခဲ့ရပါတော့သည်ဗမာလူမျိုးများကိုနိုင်မှတိုင်းသားဟုဆိုရာတွင်၎င်းတို့မိမိကိုယ်ကိုအားထက်သွင်းရေတွက်လေးမရှိပဲဗမာမဟုတ်သောလူမျိုးများအားသာရည်ညွှန်းလေးရှိသည်မှာလည်းဗဟိုဦးစီးစနစ်ဖြင့်အုပ်ချုပ်ခဲ့သောဇိုးရဆက်ဆံနှင့်၎င်းတို့၏မြမသမိုင်းဆိုင်ရာတင်ပြမှုမြမမျိုးသား၏လက္ခဏာဖော်ဆောင်မှုတို့မှဗမာလူမျိုးတို့နှင့်တစ်ထပ်တည်းကြကဗမာလူမျိုးတို့အတွက်ဂုဏ်ယူစရာဖြစ်လက်ခံနိုင်ခဲ့ခြင်းတို့ကြောင့်ပင်ဖြစ်၍၎င်းဗဟိုနိုင်ငံတော်နှင့်အစိုးရစသည်တို့တွင်အလိုအလျောက်ပျော်ဝင်လွယ်ခြင်းပင်ဖြစ်သည်နိုင်ငံ၏ယူဆများတွင်ဇိုးရနှင့်ချို့သောဗမာလူမျိုးများ၏ရည်တည်ချက်များကွဲလွဲကောင်းကွဲလွဲနိုင်တော်လဲလူမျိုးရေးယဉ်ကျေးမှုစာပေဘာသာစကားနှင့်ကိုယ်ွယ်ယုံကြည်ရာဘာသာတရားများတွင်ဗဟိုနိုင်ငံတော်နှင့်ဇိုးရစသည်တို့မှဗမာလူမျိုးတို့နှင့်တသားတည်းဖြစ်ခဲ့ပါသည်ထို့ကြောင့်ပင်မြန်မာနိုင်ငံ၏တမိုင်းတွင်မှတ်တမ်းတင်ဖော်ပြခြင်းမခံရသောမြန်မာနိုင်ငံ၏မျိုးသား၏လက္ခဏာအားကိုယ်ပိုင်ဖြင့်လက်ခံနိုင်ခြင်းမရှိသောနှင့်ဗဟိုနိုင်ငံတော်နှင့်အစိုးရစသည့်ကဏ္ဍအသီးသီးတွင်တသားတည်းမဖြစ်သောလူမျိုးများသာလျှင်ဒိုင်းသားများဖြစ်သည်ဟုဗမာလူမျိုးများမှအလိုအလျောက်ရှုမြင်သွားကြခြင်းဖြစ်ပါသည်။အခန်းကြီး၁အခန်းငယ်၅လူနည်းစုတိုင်းသားလူမျိုးဆိုတာဖဲ့သူတွေလဲ။မြန်မာနိုင်ငံ၏လက်ရှိနိုင်ငံရေးအခင်းအကျင်းတွင်နိုင်ငံ၏ဆိုင်ရာအခွင့်အရေးပေးအပ်နေမှုများသည့်တိုင်းသားလူမျိုးဖြစ်တည်မှုပေါ်တွင်မူတည်၍မတူကွဲပြားသည့်အခွင့်အရေးများပေးအပ်ထားသည့်ကိုမြင်တွေ့နေရပါသည်။လက်ရှိကျင့်သုံးလျက်ရှိနေသောမြန်မာနိုင်ငံ၏အမြင့်ဆုံးဥပဒေဖြစ်သည့်2008ခုနှစ်ဖွဲ့စည်းပုံခြေခံဥပဒေသည်လည်းတိုင်းသားလူမျိုးဖြစ်တည်မှုပေါ်တွင်ခြေခံ၍အုံမြင့်ချတည်ဆောက်ထားခြင်းဖြစ်သည်။လူနည်းစုလူများစုဆိုင်ရာသတ်မှတ်ချက်များနှင့်ဆက်လင်း၍မြန်မာနိုင်ငံ၏မည်သည့်ဥပဒေတွင်မှတရားဝင်ပြဋ္ဌာန်းခြင်းမရှိတော့လေ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရလူမျိုးစုဖြစ်တည်မှုအလိုက်ပေးအပ်ထားသောနိုင်ငံရေးဆိုင်ရာအခွင့်အရေးများအားစမ်းသပ်ကြည့်ပါကလူနည်းစုလူများစုဖြစ်တည်မှုအပေါ်တွင်ခြေခံထားခြင်းဖြစ်သည်ကိုတွေ့ရမည်ဖြစ်သည်ထို့သောမြန်မာနိုင်ငံ၏လူမျိုးစုရေးအတွက်သတ်မှတ်မှုများနှင့်အခွင့်အရေးပေးအပ်နေမှုများသည်တသမတ်တည်းရှိနေခြင်းမဟုတ်သည့်အတွက်မိသူကလူနည်းစုဖြစ်သည်မိသူကလူများစုဖြစ်သည်စသည့်ရှုပ်ထွေးမှုများလည်းရှိနေပြန်ပါသည်
နောင်ရှိကုနှင့်ဖွဲ့စည်းပုံအခြေခံဥပဒေတွင်ဖန်တီးပေးထားသောကိုယ်ပိုင်အုပ်ချုပ်ခွင့်ရစီရင်စုများနှင့်တိုင်းဒေသကြီးရာကိုယ်စားလှယ်ရွေးကောက်ပိုင်ခွင့်များမှာနိုင်ငံတကာ၏လူနည်းစုလူများစုခွဲခြားသတ်မှတ်ခြင်း၏ဆန်နှုန်းတစ်ခုဖြစ်သောလူရည်ရေးအတွက်ပေါ်တွင်အခြေခံထားခြင်းဖြစ်သည်။ သို့သော၎င်းတို့မှာမြန်မာနိုင်ငံ၏လူနည်းစုတိုင်းသားလူမျိုးများဖြစ်ကြပါသည်ဟုပြောရွေးမရနိုင်ပါ။ဘယ်ကြောင့်ဆိုသောမြန်မာနိုင်ငံတွင်လူဦးရေများဆုံးဖြစ်သောဗမာလူမျိုးတို့သည်လည်းပြည်내တော်များတွင်ဗမာတိုင်းသားကိုယ်စားလှယ်များရွေးကောက်ပိုင်ခွင့်ရရှိနေခြင်းကြောင့်ပင်ဖြစ်ပါသည်။၎င်းတိုင်းသားရေးရာကိုယ်စားလှယ်များ၏လုပ်ပိုင်ခွင့်များနှင့်ဆက်လင်း၍၂၀၁၅ခုနှစ်တွင်ပြဋ္ဌာန်းခဲ့သောတိုင
သောစကားရမပါရှိပါ။အထက်ပါအချက်များအားချုပ်ငုံကြည့်ပါကမြန်မာနိုင်ငံ၏လူနည်းစုတိုင်းသားဆိုသည်မှာနိုင်ငံတစ်ခုလုံး၏လူဦးရေအပေါ်တွင်အခြေခံထားခြင်းမဟုတ်ဘဲပြည်နယ်တိုင်းသီးသီးတို့၏လူဦးရေပေါ်တွင်သာအခြေခံ၍သတ်မှတ်ထားခြင်းဖြစ်ပါသည်။မြန်မာနိုင်ငံတွင်ဗမာလူမျိုးမှပါကျန်ရှိသောတိုင်းသားလူမျိုးများအလုံးသည်လူနည်းစုများဖြစ်ကြသည်ဟုသုံးနှုန်းချင်းများရှိသကဲ့သို့ဗမာလူမျိုးပါဝင်လူမျိုးကြီး၈မျိုးဖြစ်သောကချင်၊ကယား၊ကရင်၊ချင်း၊မွန်၊ရခိုင်ရှမ်းစသောလူမျိုးများမှအပကျန်တိုင်းသားလူမျိုးစုများသာလူနည်းစုဖြစ်ကြသည်ဟုပြောဆိုသုံးနှုန်းနေမှုများရှိပါသည်။မြန်မာနိုင်ငံတွင်ဤကဲ့သို့သောလူနည်းစုဖြစ်ခြင်း၊လူများစုဖြစ်ခြင်းနှင့်ဆက်လျင်း၍အငြင်းပွားမှုဘာကြောင့်ဖြစ်နေရပါသနည်း။အကြောင်းမှာနိုင်ငံ၏အခွင့်အရေးခံစားစေမှုများအားလူမျိုးစုဖြစ်တည်မှုပေါ်တွင်ခြေခံထားတော်လဲလူမျိုးစုခွဲခြားသတ်မှတ်ခြင်းဆိုင်ရာစံနှုန်းများမှာတသမတ်တည်းဖြစ်မနေခြင်းစသည့်အချက်များပါဝင်ပေးအပ်ထားသောချုပ်အခွင့်အရေးများမှာလည်းလူမျိုးစုဖြစ်တည်မှုနှင့်ကန့်ညီခြင်းမရှိသည့်အတွက်ကြောင့်ပင်ဖြစ်ပေသည်။အခန်းကြီး1အခန်းငယ်6လူနည်းစုဖြစ်ခြင်းမဖြစ်ခြင်းနှင့်တွေ့ဟ။မြန်မာနိုင်ငံတွင်ဗမာလူမျိုးတစ်မျိုးတည်းသာနိုင်ငံ၏လူဦးရေ68ရာခိုင်နှုန်းခန့်ရှိပြီးကျန်ရှိသောတိုင်းသားလူမျိုးများအားလုံး၏လူဦးရေစုစုပေါင်းမှာ32ရာခိုင်နှုန်းရှိပါသည်။ထို့ကြောင့်လူဦးရေအရကြည့်မည်ဆိုပါကဗမာလူမျိုးမှအပကျန်ရှိသောတိုင်းသားလူမျိုးများအားလုံးသည်လူနည်းစုဖြစ်သည်ဟုဆိုနိုင်ပါသည်။တိုင်းသားလူနည်းစုခွင့်ရနှင့်ဆက်လျင်း၍လှုပ်ရှားနေကြသောအဖွဲ့အစည်းများမှ၎င်းလူနည်းစုဖြစ်သည့်၎င်းတိုင်းသားအဖွဲ့အစည်းများကိုယ်တိုင်မှ၎င်းလူနည်းစုအခွင့်အရေးတောင်းဆိုလှုပ်ရှားကြရာတွင်ကမ္ဘာကူလသမဂ္ဂအပါအဝင်အခြားနိုင်ငံတကာအဖွဲ့အစည်းများမှပြဋ္ဌာန်းကာကွယ်ပေးသောလူနည်းစုအခွင့်အရေးဆိုင်ရာဥပဒေများအားတွေ့တွေ့ကြဲကြဲကိုးကားသုံးနှုန်းနေခြင်းများရှိပါသည်။သို့သောလူနည်းစုအခွင့်အရေးအတွက်ပြဋ္ဌာန်းကာကွယ်ပေးထားသောဥပဒေများအားကိုးကားသုံးနှုန်းနေကြတော်လဲလူရေရလူနည်းစုဖြစ်နေသော၎င်းတိုင်းသားလူမျိုးများအလုံးသည်လူနည်းစုဟူသည့်အဆင့်တန်းအင်္ဂါရက်အားနှင်းသက်ကြသည်တော်မဟုတ်ပေ။အဘယ်ကြောင့်လူနည်းစုဖြစ်ခြင်းမဖြစ်ခြင်းများတွင်အချို့သောလူနည်းစုတိုင်းသားလူမျိုးများမှတွေးဟဖြစ်နေရသနည်း။အကြောင်းရင်းမှာလူနည်းစု ethnic minority ဟူသောအဆင့်တန်းအင်္ဂါရက်အားလက်ခံလိုက်ပါကတိုင်းသားလူမျိုးစု ethnic nationality ဟူသောအင်္ဂါရက်အားတစ်ဆင့်ရော့ကျသွားမည်ကိုစိုးရိမ်နေခြင်းဖြစ်ပါသည်အကယ်၍တိုင်းသားလူမျိုးစု ethnic nationality ဟူသောအင်္ဂါရက်အောက်တဆင့်ရော့ကျသွားပါကပင်လုံစာချုပ်နှင့်အတူဤပြည်တော်စုအားဗမာလူမျိုးနှင့်လူမျိုးရေးရတန်းတူညီတူဖြင့်ပကုံးချင်းရှင်ကတည်ထောင်ခဲ့ကြသည်ဟူသောသဘောတရား၏နှင့်သာရသည်လည်းမိမ့်မိန်အားပြော့သွားမည်ဟုယုံကြည်ကြခြင်းပင်ဖြစ်ပါသည်အကျိုးဆက်အနေဖြင့်လက်ရှိ21ရာစုပင်လယ်ညီလာခံတွင်အနာဂတ်ဖရပီတောင်စုတည်ဆောက်ရေးအတွက်နိုင်ငံရေးရာဆွေးနွေးရာတွင်အဆင့်တန်းတူညီစွာဖြင့်ဆွေးနွေးနိုင်မည်အခွင့်အလမ်းသည်လည်းအာရော့သွားမည်ဟုတွက်ဆထားခြင်းကြောင့်ပင်ဖြစ်သည်။ဤကဲ့သို့သောတွေးဟများမှာလူမျိုးရေးတန်းတူမှုမရှိခဲ့သောအစိုးရစနစ်ဆက်စပ်နှင့်လူနည်းစုအခွင့်အရေးအတွက်အမှားခံပေးနိုင်သောပြည်တွင်းဥပဒေများမရှိခဲ့ခြင်းကြောင့်ပင်ဖြစ်သည်။အခန်းကြီး1အခန်းငယ်ခုဌာနေတိုင်းသားဆိုတာဘယ်သူတွေလဲရေဘူးရအပြင်ဌာနေတိုင်းသားဆိုဒီမှာပထဝီဒေသတစ်ခုတွင်နေချက်ကော်လိုနီစနစ်မရောက်ရှိခင်ချိန်ကာလများခဲကတမိုင်းဆက်ဆက်၎င်းဒေသတွင်ခြေချနေထိုင်ခဲ့ကြပြီးကော်လိုနီခေတ်အလွန်နိုင်ငံတစ်ခုဖြစ်လာချိန်တွင်၎င်းနိုင်ငံတွင်ရှိခြားသောလူမှုအသိုက်အဝန်းများနှင့်ကွဲပြားခြားနားသောလူမျိုးများဖြစ်သည်ဟုမိမိတို့ကိုယ်ကိုယ်ခံယူကြတော်သူများဖြစ်သည်ထိုနိုင်ငံအတွင်းတွင်လည်းလူများစုလူမျိုးသုံးမဟုတ်အင်အားကြီးလွှမ်းမိုးသောလူမျိုးတစ်မျိုးဖြစ်မနေတော့လေ၎
၎င်းတို့၏လူမျိုး၏လက္ခဏာယဉ်ကျေးမှုအစဉ်အလာသမိုင်းကြောင်းနှင့်၎င်းတို့၏တခြားလူမျိုးဖြစ်တည်မှုအား၎င်းတို့၏ကိုယ်ပိုင်အုပ်ချုပ်ရေးသို့မဟုတ်ဥပဒေကြောင်းတရားများအတိုင်းထိမ့်သိမ်းမြင့်တင်၍အနာဂတ်မျိုးဆက်များသို့လက်ဆင့်ကမ်းလိုသောလူမျိုးများဖြစ်သည်အမှန်စစ်စစ်ဌာနတိုင်းသားဆိုသည့်ဝေါ်ဟာရနှင့်သဘောတရားဆင့်သက်ရာမှလည်းအင်္ဂလိပ်ခေတ်ကိုလိုနီစနစ်နှင့်ဓာတ်ရိုက်ဆက်ဆံမှုရှိနေပါသည်ဤသို့ဆိုပါကမြန်မာနိုင်ငံတွင်မြည်သည့်လူမျိုးများသည်ဌာနေတိုင်းသားများဖြစ်ကြသည်လူနည်းစုဖြစ်ခြင်းမဖြစ်ခြင်းကဲ့သို့ပင်ဌာနေတိုင်းသားဖြစ်ခြင်းမဖြစ်ခြင်းမှလည်းလက်ရှိမြန်မာနိုင်ငံရေးတွင်ခေတ်စားနေသောစကားရပ်ဖြစ်ပါသည်ထို့သောအထက်ပါအနက်အဓိပ္ပာယ်ဖွင့်ဆိုချက်မှဖြစ်စေမြန်မာနိုင်ငံ၏နိုင်ငံသားဖြစ်မှုဌာနေတိုင်းသားဖြစ်မှုတို့နှင့်ဆက်ဆက်သောတည်ဆဲဥရင်များအားဖြစ်စေချိန်မြေဆိုပါကမြန်မာနိုင်ငံရှိ135မြို့သောလူမျိုးများအလုံးသည်မြန်မာနိုင်ငံ၏ဌာနေတိုင်းသားများသာဖြစ်ကြသည်ဟုဆိုနိုင်ပါသည်ဤသို့ဆိုပါကလက်ရှိအချိန်တွင်မြန်မာနိုင်ငံ၏ဌာနေတိုင်းသားဖြစ်မှုမဖြစ်မှုအငင်းပွားနေမှုမှာအဖဲကြောင့်နည်းအကြောင်းမှာမြန်မာနိုင်ငံ၏ဌာနေတိုင်းသားနှင့်ဆက်ဆက်နေသောသဘောတရားပေါ်နားလည်မှုကအခြားနိုင်ငံများနဲ့မတူဘဲကွဲလွဲနေခြင်းကြောင့်ဖြစ်သည်အခြားနိုင်ငံများတွင်ဌာနေတိုင်းသားတစ်ခုသတ်မှတ်မှုမှာပထဝီဒေသအားဖြင့်နိုင်ငံတစ်ခုအားအခြေခံထားခြင်းဖြစ်သည်မြန်မာနိုင်ငံ၏အချို့သောတိုင်းသားလူမျိုးများမှဌာနေတိုင်းသားသတ်မှတ်မှုမှာနိုင်ငံနယ်နိမိတ်အားအခြေခံထားခြင်းမဟုတ်ဘဲအရွယ်အစားအားဖြင့်သိငယ်သောဒေသဥပမာပြည်နယ်မြို့နယ်ကျေးရွာတစ်ခုအားဖြင့်အခြေခံထားခြင်းကြောင့်သာဖြစ်သည်ဌာနေတိုင်းသားဖြစ်ခြင်းမဖြစ်ခြင်းအငင်းပွားနေမှု၏နောက်ထပ်အကြောင်းအရာတစ်ရပ်မှာမြန်မာနိုင်ငံရှိဒေသတည်တည်သည်ပြည်ထောင်စုနယ်နိမိတ်အတွင်ကြာရောက်နေခဲ့တော်လဲပြည်ထောင်စုဤစိတ်ပိုင်းများဖြစ်သည်ဆိုသည့်ခံစားမှုအားစိုးရဆက်ဆံမှဖန်ပြီးပေးနိုင်ခဲ့ခြင်းမရှိမှုနှင့်မြန်မာနိုင်ငံရှိတိုင်းသားလူမျိုးများချင်းချင်းကြားနယ်ဘယ်ရပ်ရပ်တွင်တန်းတူညီတူရှိမှုအားဖန်ပြီးပေးနိုင်ခဲ့ခြင်းမရှိခြင်းတို့ကြောင့်ဖြစ်သည်ထို့ကြောင့်ပင်တိုင်းသားလူမျိုးတည်တည်မှခံယူလာကြသည်မှာလူမျိုးရေးတန်းတူညီများမှုမရှိသောဤပြည်ထောင်စုတွင်လူမျိုးအမည်နှင့်ဒေသတစ်ခုရှိပါမှနိုင်ငံရေးလူမှုရေးစီးပွားရေးယဉ်ကျေးမှုစသည်တို့တွင်လုံခြုံမှုရှိမည်ဟုခံစားလာခြင်းကြောင့်ပင်ဖြစ်သည်ကျိုးဆက်နေဖြင့်လည်းနိုင်ငံတစ်ခုတွင်မှဌာနေတိုင်းသားချင်းချင်းပင်ဖြစ်တော်လဲနိုင်ငံ၏တောင်ဘက်တွင်နေထိုင်သောလူမျိုးများမှနိုင်ငံ၏မြောက်ဘက်ဒေသနှင့်မဆိုင်ဖြစ်နေရခြင်းဖြစ်သည်ဤကဲ့သို့အနေထားများရောက်လာခြင်းမှာလည်းလူမျိုးရေးတန်းတူညီများမှုမရှိခြင်းတစ်ခုတည်းသည်တကယ်ကံမဟုတ်ပဲ၎င်းလူမျိုးရေးတန်းတူမရှိမှုအားဖြစ်ရှိရာတွင်အနှစ်သာရပြည့်ဝသောနိုင်ငံရေးအခွင့်အရေးများပေးအပ်ခြင်းမရှိခဲ့ပဲအပေါ်ရန်သာဖြစ်သည့်လူမျိုးပြည်နှင့်ဒေသများဖန်တီးပေးခဲ့ကြခြင်းသည်လည်းနောက်ခံအကြောင်းတရားတစ်ရပ်ပင်ဖြစ်ပါသည်အပိုင်းနှင့်ဗမာလူမျိုးခြေပြုမျိုးသား၏လက္ခဏာတည်ဆောက်ခြင်းဗမာ Centric National Building မြန်မာနိုင်ငံ၏အုပ်ချုပ်ရေးရန်တရားများနှင့်မြမလူမှုအတိုင်းဝိုင်းတွင်အမြင့်တွေအသားကျနေပြီဖြစ်သောဗမာလူမျိုးကြီးဝါဒဗမာဖြစ်ခြင်းမဖြစ်ခြင်းအကျိုးပြည်ထောင်စုမြန်မာနိုင်ငံတော်၏သမိုင်းစားနှင့်ဆက်လင်း၍တင်ပြပြောဆိုနေကြသောရှုထောင့်အမျိုးမျိုးရှိပါသည်ကမ္ဘာမြေပုံပေါ်တွင်ယနေ့မြင်တွေ့နေရသောပြည်ထောင်စုမြန်မာနိုင်ငံတော်၏နိုင်ငံရေးခင်းကျင်းတရုတ်သရံများနှင့်ပြည်ထောင်စု၏ပထဝီဒေသနယ်နိမိတ်အကျယ်ဝင်းစသည်တို့မှကော်လိုနီခေတ်မတိုင်မီကကာလများကလေးကပင်ယခုလက်ရှိအနေအထားအတိုင်းပင်တည်ရှိနေခဲ့ကြခြင်းဖြစ်သည်ဟုပြည်ထောင်စု၏သမိုင်းစာအားတင်ပြဖော်ညွှန်နေကြသကဲ့သို့ပင်တစ်ဖက်တွင်လည်းပြည်ထောင်စု၏စဆိုသည်မှာအင်္ဂလိပ်ကော်လိုနီခေတ်လက်အောက်မှလွတ်လပ်ရေးကြိုးပမ်းစဉ်ကာလဖြစ်သော1948ခုနှစ်အရောက်တွင်မှသာပင်လုံစာချုပ်နှင့်အတူပြည်ထောင်စုမြန်မာနိုင်ငံ၏တရေတီစတင်၍တည်ခဲ့ခြင်းဖြစ်သည်ဟုတင်ပြပြောဆိုနေကြပါသည်ထို့သောကော်လိုနီခေတ်ကြိုကာလများနှင့်ကော်လိုနီခေတ်ကာလများတွင်မြန်မာနိုင်ငံ၏ပထဝီနယ်နိမိတ်အကျယ်ဝင်းမှယခုလက်ရှိအနေအထားအတိုင်းပင်ဖြစ်ကောင်းဖြစ်ခဲ့မည်ဖြစ်၍၎င်းတန်နမိတ်အတွင်းတွင်လည်းလူမျိုးပေါင်းစုံနေတိုင်းကဲကြသည်ဆိုသည်မှာညှင်းပယ်၍မရနိုင်သည့်အပန်တရားတစ်ခုပင်ဖြစ်သည်ထို့သောလည်း၎င်းခေတ်ကာလမြန်မာနိုင်ငံဆိုသည်မှာတိုင်းသားလူမျိုးများအားလုံးစုပေါင်းတည်ထောင်ထားသောပြည်ထောင်စုမျိုးသားများနိုင်ငံတော်တစ်ခုမဟုတ်ခဲ့ပါ1948ခုနှစ်ဇန်နဝါရီလ4ရက်အရောက်တွင်မှသာပြည်ထောင်စုမြန်မာနိုင်ငံဖြစ်ထွန်းပေါ်ပေါက်လာခဲ့ခြင်းဖြစ်သည်ပကံခေတောင်ငူခေနှင့်ကုန်းမောင်ခေမြန်မာနိုင်ငံများနှင့်မတူပဲပြည်ထောင်စုတစ်ခုသပွဲရုပ်ရောနံရောအချင်းရောအစင်းပါပြောင်းလဲခဲ့ခြင်းဖြစ်သည်အမှန်စင်စစ်1948ခုနှစ်အရောက်မှသာက
ကိုပိုင်ချုပ်ချာအာဏာတည်တည်ရှိခဲ့သောပြည်ထောင်များမှဆန္ဒလျောက်စုစည်းနေထိုင်ခြင်း voluntary association နိုင်ငံရေးတန်တူမှု political equality နဲ့ internal self determination မူအရသက်ဆိုင်ရာဒေသများအတွင်းတွင်ကိုပိုင်အုပ်ချုပ်ခွင့်ရှိမှု self government ချသည့်မူဝါဒများပေါ်တွင်အခြေခံကပင်လုံစာချုပ်အားချုပ်ဆို၍1948ခုနှစ်လွတ်လပ်ရေးနှင့်အတူပြည်ထောင်စုမြန်မာနိုင်ငံတော်အားစတင်တည်ထောင်ခဲ့ခြင်းဖြစ်ပါသည်ပြည်ထောင်စုဖွဲ့စတင်တည်ထောင်ခဲ့တော်လဲမြန်မာနိုင်ငံသည်မြည်သည့်အခါတွင်မှပြည်ထောင်စုနိုင်ငံတစ်ခုဖြစ်မလာခဲ့ပါပြည်ထောင်စုအမည်ခံထားတော်လဲတပြည်တော်ဆန်ဆန်စနစ်သာဖြစ်လာခဲ့ပြီးဗမာလူမျိုးတစ်မျိုးတည်းကသာလွှမ်းမိုးသောအစိုးရဆန်ဆန်မှလူမျိုးပေါင်းစုံစုပေါင်းနေထိုင်သောပြည်ထောင်စုမြန်မာနိုင်ငံအားအုပ်စိုးခဲ့ကြခြင်းပင်ဖြစ်သည်ဘောအစိုးရမှပြည်ထောင်စုသည်လူမျိုးမျိုးစားများစွာဖြင့်ဖွဲ့စည်းထားတော်လဲစည်းလုံးညီညွတ်မှုရှိသည်ဟုမိမြပင်ပုံဖော်စေခဲ့ကမူလက်တွေ့တွင်ဗမာမဟုတ်သောလူမျိုးများစိတ်တွင်မြန်မာနိုင်ငံသည်ပြည်ထောင်စုတစ်ခုဖြစ်၍စည်းလုံးညီညွတ်မှုရှိကြသည်ဆိုသည့်အယူဆမှမြည်သည့်အခါမှာမှပောက်ပွားလာခဲ့ခြင်းမရှိခဲ့ပါဘယ်ကြောင့်ဆိုသောဝန်ကြီးချုပ်ဦးနုကောင်းဆောင်သောပါလီမန်ဒီမိုကရေစီအစိုးရမှစကအစိုးရဆက်ဆက်ပြည်ထောင်စုအားကြိုးပမ်းထိန်းသိမ်းတည်ဆောက်ခဲ့ကြသည်ဟုဆိုတော့လေပြည်ထောင်စုအားတည်ဆောက် stabilizing ခဲ့ကြခြင်းမဟုတ်ပဲလူများစုများဖြစ်သောမမလူမျိုးနှင့်ဗုဒ္ဓဘာသာအားအခြေခံသောမျိုးသား၏လက္ခဏာတည်ဆောက်ခြင်း nation building ဘက်သို့သာရင်းရံခဲ့ခြင်းကြောင့်ဖြစ်သည်ကျိုးဆက်များအနေဖြင့်ပြည်ထောင်စုမြန်မာနိုင်ငံအတွင်းရှိဗမာမဟုတ်သောလူမျိုးများသည်မြန်မာနိုင်ငံအားပိုင်ဆိုင်၍ belong to မြန်မာဖွဲ့ဝင်များဖြစ်ကြသည်ဆိုသည့်ခံစားမှုပေါက်ပွားရှင်သန်စေခြင်းမရှိနိုင်ခဲ့ပဲမြန်မာနိုင်ငံ၏မျိုးသားလက္ခဏာအားလည်း၎င်းတို့၏ကိုယ်ပိုင်မျိုးသားလက္ခဏာတရက်တပွဲလက်မခံနိုင်ခဲ့ကြခြင်းဖြစ်သည်ဆက်လက်၍လည်းဗမာလူမျိုးကြီးဝါဒသည်မြန်မာနိုင်ငံအစိုးရဆက်ဆက်၏အုပ်ချုပ်ရေးစနစ်များတွင် institutionalize ဖြစ်လာကဗမာဖြစ်ခြင်းဗမာပိသချင်းဗမာနက်စ်တီလဲမြန်မာလူမှုအတိုင်းဝိုင်းတွင်အလိုလျောက်ပင်အခွင့်အတူခံလူဒန်းစားတရက်တပွဲဖြစ်လာပါသည်ဤအကြောင်းအရာများကပင်မြန်မာနိုင်ငံလူမျိုး၏အကွက်အပြဲအားသက်ဆိုးရှည်စေကလူမျိုးစုခြေပြုမျိုးသားအမြင်နှင့်လှုပ်ရှားမှုများအားအားကောင်းလာစေရန်တွန်းအားပေးနေပါတော့သည်အောက်ခြေမှတ်စုစာကြည်ဤစာရှုခင်လေးစာရင်းငယ်များနှင့်စာပေလိလာချက်များစာအုပ်ပါဆရာစောကြည်ဤပြည်တော်စုနှင့်ကျွန်တော်အမည်ရှိဆောင်းပါးတွင်ပါရှိသောကျွန်တော်တို့နိုင်ငံသည်လွတ်လပ်ရေးကိုရသည်နှင့်တပြိုင်နက်တည်းပြည်တော်စုမြန်မာနိုင်ငံဖြစ်လာသည်ပြည်တော်စုဟုဆိုသည်ဖြင့်ကျွန်တော်တို့နိုင်ငံသည်ပုဂံခေတ်ကတိုင်းပြည်မျိုးမဟုတ်တော့ပြီတောင်ငူခေတ်ကတိုင်းပြည်မျိုးမဟုတ်တော့ပြီကုန်းမောင်ခေတ်အင်္ဂလိပ်ခေတ်ကတိုင်းပြည်မျိုးလည်းမဟုတ်တော့ပြီရုတ်ရော်နံရော်အကုန်ပြောင်းပြီပြည်တော်စုနယ်နိမိတ်အတွင်းရှိဒေသသည်မြန်မာတစ်မျိုးတည်းဤအကျိုးအတွက်လည်းမဟုတ်ရှမ်းတစ်မျိုးတည်းဤအကျိုးအတွက်လည်းမဟုတ်ကရင်တစ်မျိုးတည်းဤအကျိုးအတွက်လည်းမဟုတ်ကချင်တစ်မျိုးတည်းဤအကျိုးအတွက်လည်းမဟုတ်ချင်းတစ်မျိုးတည်းဤအကျိုးအတွက်လည်းမဟုတ်တော့မွန်ဗမာရခိုင်ရှမ်းကရင်ကချင်ချင်းစသောတိုင်းသားအလုံးဤအကျိုးအတွက်သာဖြစ်သည်တိုင်းသားအလုံးစုပေါင်းပိုင်ဆိုင်ဖို့လိုပေသေးသည်သူတို့နှင့်တစ်စိတ်တစ်ဝန်းတည်းဖြစ်ဖို့လိုပေသေးသည်စာပိုက်အားကိုကာရေးသားထားခြင်းဖြစ်ပါသည်စာရေးသူအခန်းကြီးနှင့်အခန်းငယ်၁နိုင်ငံတော်တည်ဆောက်ခြင်း style building နှင့်မျိုးသား၏လက္ခဏာတည်ဆောက်ခြင်း nation building နိုင်ငံတော်တည်ဆောက်ခြင်း style building နှင့်မျိုးသား၏လက္ခဏာပေါ်ဆောင်ခြင်း nation building စသည့်ဝါရာတို့၏အဓိပ္ပာယ်ဖွင့်ဆိုခြင်းနှင့်ဆက်လင်း၍မရေမရာမှုများနှင့်ရှုပ်ထွေးမှုများစွာရှိနေပါသည်ကျို့တော်ပညာရှင်များမှနိုင်ငံတော်တည်ဆောက်ခြင်းနှင့်မျိုးသား၏လက္ခဏာတည်ဆောက်ခြင်းတို့အားဒိဗယ်ချင်းတူကဖြစ်စဉ်တစ်ခုတည်းအဖြစ်ရှုမြင်သုံးနှုန်းနေကြသကဲ့သို့တစ်ချိန်တည်းမှာပင်ကျို့တော်ပညာရှင်များက၎င်းဝါဟာရနှစ်ခုလုံးအားလုံးလုံးလျားလျား꽌ပြားခြားနာသောဖြစ်စဉ်များဖြစ်သည်ဟုရှုမြင်သုံးနှုန်းနေကြသည်လည်းရှိပါသည်ရေဘူးရအားဖြင့်နိုင်ငံတော်တည်ဆောက်ခြင်း style building ဆိုသည်မှာနိုင်ငံတကူ၏နိုင်ငံရေးစီးပွားရေးလူမှုရေးစသည့်အများပြည်သူနှင့်ဆိုင်သောအုပ်ချုပ်ရေးဆိုင်ရာအဆောက်အုံ public institution များနှင့်အင်္ဂါစိတ်ပိုင်းများ apparatus များအားတည်ဆောက်ခြင်းတို့ပင်ဖြစ်ပါသည်ဥပမာနိုင်ငံတကူ၏ထိန်းချုပ်ရေးနှင့်စီမံခန့်ခွဲရေးဆိုင်ရာစနစ်ဖြစ်သော bureaucracy အားတည်ဆောက်ခြင်းပင်ဖြစ်ပါသည်မျိုးသားလက္ခဏာတည်ဆောက်ခြင်းဆိုသည်မှာရေဘူးရအားဖြင့်နိုင်ငံတစ်ခု၏ဆိုင်ရာနယ်နိမိတ်တွင်ရှိနိုင်ငံသားအားလုံးသို့မဟုတ်လူမျိုးများအားလုံးနှင့်ဆက်ဆက်သောဘုံရည်ကျင်းမှုဆိုင်ရာလက္ခဏာ cultural identity အားတည်ဆောက်ခြင်းပင်ဖြစ်ပါသည်အကျဉ်းဆိုရသောနိုင်ငံတော်တည်ဆောက်ခြင်း style building ဆိုသည်မှာ
နိုင်ငံရေးဆိုင်ရာထောက်ကူပစ္စည်းများဖလှယ်တိကဲကော့ချ်ဖြစ်သည့်လုံခြုံရေးတရားဝင်ဆိုမှုရေးစီးပွားရေးဆိုင်ရာခွင့်လန်းလူမှုဖူလုံရေးအစီအမံများနှင့်လမ်းပန်းဆက်သွယ်ရေးဆိုင်ရာစအုပ်များအားလကောက်နိုင်ငံတွင်ရှိနိုင်ငံသားတိုင်းတူးချင်းစီနှင့်လူမျိုးတည်တည်အားခွဲခြားမှုမရှိဘဲတန်းတူညီမျှစွာအမကန်ထောက်ပံ့ပေးနိုင်မည်အများပြည်သူဆိုင်ရာအုပ်ချုပ်ရေးစအုပ်များ Public Institution are disoutchampiati. Tobin, Nanga Twinshi, Nanga da Yawsi Dine, Lumumia Alo, Nanga Isaya Pisim Yadre, Tendu Yidu Kunyi, Yashi Swa, Bawin Sawya Nayan Dre, Nanga Isaya, Si Memya, Paddy Pitchin Dile, Nanga not disoutching, say bind Kubin Pitti, Nanga not disoutching Dre, Yedi Lu Ado, Jow Yat Kuma, Pidu Ludu de Yellow Mas in the Lado, Chota Anani. Suba anarua, jamapet, a jamakaimbe, diawinchinomi, nangano, dia a di sao chimme pity, egeto do, chota anane, suba anarua, gentomi, diawindo, legitimate nangano de coup pia male. Lagao anas in deya, yem yene, lagano a ochonido, dia urimyama, dudu miazuma, diawin, legitimate pity, who, at the mapu lacayan lo abadi. Nangan or the kui a gaujin, ayo china jin in jashon jimyadi, lagangan oba, nangay togomya, politica, gods pedo, lojoye, diabri sumoye, siwaye, saya, quilemya, lamper sadoye, saomya, lumupuloye, si memyane, nangay pisemyare, dadu yu bawin, I mu quilemya, lagangan oba, mimya, taupan, pain, I deni, so the attaining body, myazwa, mutini party, topye. Nangan or the kui, ayo china jemadi, jashon chin, do udi sedi, jow yam yazwa le shibadi. Lagano ma, matuni do, lumu tawim yaja, ninumum shijin, nezadi dam yane, nangan oi, and a made a kulo ah, tato nimum shijin, yazumum ya, doba lajin, a myabidu sayane, ocho ye sa om ya, public institution ma, a jimpia chasa jim ya, dobin, pepadi. Nangan the kui. In Archie Nagin, so the male, cannot sound in Swansau in Nature Nature go so loge Mahoba, a two nangam yarin, so ya sa omya, government institution in Nanga in and a maya, tencho yarin, akambi, Nanga isaya, togomya are Diga apin. Lu do eat chig and luetemya are Nanga damya, tendo, taupan, be yarin, alone be in Ion and Nidi, Targa myazwa, shini body, Ubama, Nipin, so yabaga, mya Korea, Belarus. Sibyke Iraq Polap Letega Gamboria Nangano Pyabadi, Colony Killum Yamanang Soya says Ali Laji Magale, a tini miazuma, a tedrin pobyagedo, nangan jashon chin do udi sido, nanganoi abyodo lagana, domemyago to yami piti, nanganoi chocha ananin and a mea, kisses a tainto nangan jadole, kisses a drin, nangaisaya togo mya, be the ludu tando, ye do pin me so pin pizzi bayan, bagwa keja di da pyabadi. နိုင်ငံရေးဆိုင်ရာပြည်စင်များတွင်လည်းနိုင်ငံသားတိုင်းနှင့်လူမျိုးတိုင်းပါဝင်နိုင်သောအစီအမံများဖန်တီးပေးရန်ပြက်ကွက်ခဲ့ပြီးမပါဝင်နိုင်ရန်စနစ်တကျပိတ်ပင်ခဲ့ခြင်းများရှိခဲ့ပါသည်မြို့သားရေးလက္ခဏာတည်ဆောက်ခြင်း Nation Building ဆိုရရင်နိုင်ငံရေးယဉ်ကျေးမှုပင်ဖြစ်ပြီးနိုင်ငံတစ်ခုရဲ့နိမိတ်တွင်ရှိနိုင်ငံသားများနှင့်လူမျိုးများအားလုံးအားချုံငုံမိစေကာအားလုံးလက္ခဏာတော်နိုင်ငံရေးအတိုင်းအမြစ်တစ်ခုပေါလစ်တီကယ်ကွန်မြူနတီတစ်ခုအားတည်ဆောက်ခြင်းပင်ဖြစ်သည်တနည်းအားဖြင့်ဆိုရပါကနိုင်ငံနယ်နိမိတ်တွင်ရှိနိုင်ငံသားများနှင့်လူမျိုးများအားလုံးထံမှဆင်းသက်လာသောလူထုအာဏာအားတရားဝင်ဖြစ်စေရန်အတွက်စုပေါင်းဘုံလက္ခ
Kana Disao Yama, Kede Lumu Yesene, Social Modernity, Soda, Yusa, Boche Kayamale, Lumpen Yeji, Solodima, Kede Lumu Yesene Sodima, Kihao Lumu Yesene, Premoran Social System Nemetue, Lumu Aloa, Guevane Mumiane, Piane Mumia, Alek and Abebe, Nangano Ale Jane. Pogo Yiwara Aswamishido Soya Tkunepien Tisao Chimpeti Betao Soto Kiham Yudan Nangem Yadwe
နိုင်ငံနဲ့နမိတ်တစ်ခုနဲ့နေထိုင်သောလူမျိုးတီလဲတမျိုးတည်းဖြစ်၍တစ်ထက်တည်းကြနေလေရှိတော်လဲခေတ်သည့်အမျိုးသားနိုင်ငံတော်ဆိုသည့်များတွင်တစ်ခုထက်မကသောအမျိုးသားများဖြင့်ဖွဲ့စည်းတည်ထောင်ထားခြင်းဖြစ်သည့်အတွက်ကြောင့်ပင်ဖြစ်သည်အမျိုးသားလက္ခဏာဖော်ဆောင်အကောင့်ထဲဖော်ရေးခဲ့သောပြင်ကြရှုံခြင်းများလည်းသမိုင်းတွင်ဖြစ်ပေါ်ခဲ့သောတာရကများစွာရှိပါသည်အမျိုးသား၏လက္ခဏာဖော်ဆောင်ရေးကြရှုံခြင်းဆိုသည်မှာလူမှုအလွတ်အားလုံးနိုင်ငံရေးလူမှုရေးစီးပွားရေးနှင့်လူမှုဖူလုံရေးစသည့်နယ်ပယ်များတွင်တန်းတူညီတူပါဝင်နိုင်ရန်လိုအပ်သောနိုင်ငံ၏စီမံများပျောက်ဆုံးသွားခြင်း၎င်းလူမှုအလွတ်များအချို့မှာဘုံသဘောဆောင်သည်ဟုယူဆရသောမျိုးသား၏လက္ခဏာအားလက်ခံနိုင်ခြင်းမရှိသည့်အနေအထားတွင်မျိုးသားလက္ခဏာဖော်ဆောင်၍လမ်းစဉ်သည်လည်းကြရှုံသွားမည်ဖြစ်ပါသည်လူမျိုးများစွာဖြင့်ဖွဲ့စည်းတည်ထောင်ထားသည့်နိုင်ငံများတွင်မျိုးသား၏စိတ်လက္ခဏာတည်ဆောက်ခြင်းလမ်းစဉ်ကြရှုံခြင်းသည်နိုင်ငံတော်ကြရှုံခြင်း၏အဆိုးရဆုံးသောအခြေအနေနှင့်ပုံစံလည်းဖြစ်ပါသည်ဘယ်ကြောင့်ဆိုသောနိုင်ငံတော်မှမျိုးသားလက္ခဏာဆိုင်ရာတင်ပြမှုများသည့်လူမှုအလွှာဆောင်မှလက္ခဏာချင်းမရှိတော့ဘဲနိုင်ငံ၏မျိုးသားယဉ်ကျေးမှုဓလိ့ထုံတန်းအမတ်တရုတ်လက္ခဏာနှင့်သမိုင်းဆိုင်ရာအတွေ့အကြုံများပေါ်တွင်လည်းဘုံသဘောတူညီမှုမရှိတော့ခြင်းကြောင့်ပင်ဖြစ်ပါသည်မြန်မာနိုင်ငံ၏မျိုးသား၏လက္ခဏာပေါ်ဆောင်၏လုပ်ငန်းစဉ်သည်ကော်လိုနီခေတ်လွန်ကာလမိသည့်ဇော်ရလက်ထက်တွင်မှအောင်မြင်ခြင်းမရှိခဲ့ပါမြန်မာနိုင်ငံရှိလူမျိုးတီတီဤမျိုးသား၏စိတ်ဓာတ်နှင့်လက္ခဏာများဆိုသည်မှလည်းဒေတာအစင်းနှင့်လူမျိုးစင်တွင်သာရှိခဲ့ကမိသည့်အခါတွင်မှနိုင်ငံတော်၏မျိုးသား၏လက္ခဏာဆိုသည့်အားလက်ခံနိုင်ခြင်းမရှိခဲ့ပါဘယ်ကြောင့်နည်းဟုစဉ်းစားเสียမေးခွန်းထုတ်เสียပင်ဖြစ်သည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရစေကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ